သိန်း4000ကျော်တန်ကားကိုရေချိုးကန်စီဖနက်နဲ့သွားဝယ်ခဲ့လို့ပြောခံနေရတဲ့နေမျိုးအောင်ပရိသတ်များလုံးပဲမင်္ဂလာပါရှင်ပရိသတ်များရှင်နေမျိုးအောင်ကနေပရိသတ်တွေရဲ့အားပေးမှုတွေခိုင်မာရရှိထားပြီးတခိတခါရဲ့ဒိတ်ဒိတ်ကျဲတွေကတယောက်ပါဒါအပြင်သူအသက်ရွယ်ရလာတဲ့အချိန်မှလည်းနေမျိုးအောင်နဲ့ဇနီးဖြစ်သူတို့ရဲ့နေထိုင်မှုပုံစံတွေကပရိသတ်တွေအတွက်သဘောကျစရာဖြစ်နေတာပါဇနီးဖြစ်သူအားပြင်းစိန်ဆိုရင်လည်းစကားပြောပွင့်လင်းပြီးရိုးသားတာကြောင့်ချစ်ခင်သူတွေအပြည့်ပါဒါအပြင်နေမျိုးအောင်တို့ကကြီးကြီးတက်ကိုချမ်းသာကြွယ်ဝကြတာပါပကံမြို့မှာဆိုရင်လည်းဟိုတယ်ကြီးတွေပိုင်ဆောင်သလိုစိုက်ပျိုးရေးခြံတွေလည်းများကြီးရှိပါတယ်ဒါကြောင့်မလို့လည်းပြီးခဲ့တဲ့ရက်မှာနေမျိုးအောင်နဲ့အာပြဲစိန်တို့က2024ခုနှစ်ကနောက်ဆုံးထွက်ထားတဲ့ luxury ကားကြီးတစ်စီးကိုတောင်းဝယ်ခဲ့ပါတယ်။နောက်ဆုံးပေါ်ကားတစ်စီးဖြစ်တဲ့အတွက်3400ကျော်ထိကိုပေးရပါတယ်။3400ကျော်ကားကြီးကိုနေမျိုးအောင်နဲ့အာပြဲစိန်တို့က showroom မှာကိုယ်တိုင်သွားရောက်ဝယ်ခဲ့ကြတာပါ။ဒါပေမဲ့ပရိသတ်တွေကတော့3400ကျော်ကားကိုဝယ်ဖို့သွားတဲ့နေမျိုးအောင်ရဲ့ fashion ဝတ်ပုံစားပုံနဲ့ပတ်သက်ပြီးလူပြောများနေတာပါ။ကား showroom ကိုသွားဖို့ဝတ်သွားတဲ့နေမျိုးအောင်ရဲ့ fashion ကဘာပကတနာမှမပါဘဲရိုးရှင်းနေခဲ့ပါတယ်။နေမျိုးအောင်က t-shirtတစ်ထည်ကိုအောက်ကဘောင်းမီအဖြူရောင်နဲ့တွဲပတ်ပြီးဝတ်ဆင်ထားခဲ့ပါတယ်။ဒါအပြင်အယိုးရှင်းဆုံးဖြစ်နေတာကတော့နေမျိုးအောင်ရဲ့ဖနက်ပါ။နေမျိုးအောင်ရဲ့ဖနက်ကရေချိုးကန်စီးတဲ့ဖနက်ကိုစီးသွားတာပါ။အောက်ခံအဖြူနဲ့အကျန်းစီးဖနက်ကိုစီးပြီး3400တန်နဲ့ကားကိုသွားဝယ်ခဲ့တာပါ။နေမျိုးအောင်ကဘာပကသနာမှမရှိပဲအခုလိုရိုးရိုးရှင်းရှင်းသာသွားလာတတ်တဲ့သူတအူပါ။နေမျိုးအောင်ခုလိုဖနက်စီးသွားတာကိုဇနီးဖြစ်သူအာပြဲစိန်ကလည်းမသိလိုက်ရပါဘူး။ရှိုးတော့ကကားဝယ်တဲ့ပုံကိုတင်လာပေးမှသာအကျန်းစီးဖနက်စီးသွားမိမှန်သိတာပါ။နေမျိုးအောင်ကပကသနာထက်လွတ်လွတ်လပ်လပ်နေရတာကိုပဲကြိုက်ပါတယ်။ဒါကြောင့်မလို့နေဘက်ပရိသတ်တွေကနေမျိုးအောင်ကိုဆိုရင်တခဲနဲ့ကိုအားပေးကြတာပါ။ဒါအပြင်နေမျိုးအောင်ကအိမ်မာနေတဲ့အချိန်ဆိုရင်လည်းဘောလုံးပေါင်းမိလိုမျိုးနေရထိုင်ရအဆင်ပြေတဲ့အဝတ်စားမျိုးကိုသာရွေးချယ်ဝတ်ဆင်တတ်တာပါ။မျက်နှာမှာဆိုရင်လည်းတနခါရီအပြည့်လေးမိတဘာဝတိုင်းသာနေထိုင်တတ်တာပါ။နေမျိုးအောင်နဲ့အာပြင်းစိန်တို့ကကြီးကြီးတက်ချမ်းသာပေမဲ့လည်းပကသနာရီဂုံတွေကိုဘေးချိတ်ကာပြီးတော့သာနေတတ်တာပါ။အာပြင်းစိန်ချက်ကျွေးတဲ့ငပိရီကျုံနဲ့အားရပါရနေစားပြီးအေးချမ်းတဲ့ဘဝလေးကိုဖြတ်တန်းနေတတ်တာပါ။ဒါအပြင်သူ့ကိုဝေဖန်နေဆိုရင်လည်းချက်ချင်းဆိုသလိုရှင်းလင်းပြီးပြောတတ်တာကြောင့်တချို့ကဇနီးဖြစ်သူအာပြင်းစိန်ကစွာရီဆိုပြီးပြောဆိုနေရလဲရှိပါတယ်။အာပြင်းစိန်တို့ကသားဖြစ်သူရဲ့ကောင်မလေးဖြစ်တဲ့ Violet ကိုလည်းချွေးမတယောက်ထက်ပိုကမခွဲခြားပဲဆက်ဆံပြီးတတ်ပါတယ်။ Violet ကသူတို့နဲ့အတိုင်းဝိုင်းချင်းမတူတာကိုလည်းအပြစ်မပြောပဲတင်ပေးစရာရှိတာတွေကိုတင်ပေးသလိုဆုံးမစရာရှိတာတွေကိုလည်းအသေးချာလေးတင်ပြပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့လေနေမျိုးအောင်တို့ရဲ့ဘဝနေထိုင်မှုပုံစံကိုသဘောကျကအခိုင်အမာကိုအားပေးနေကြတာပါ။နေမျိုးအောင်ကသူ့ရဲ့အသက်အရွယ်နဲ့လိုက်ဖက်တဲ့ကာရိုက်တာမျိုးတွေရွေးချယ်ပြီးတော့လဲရုပ်ရှင်တွေကိုတောက်လျှောက်ဆိုသလိုရိုက်ကူးနေတာပါပရိသတ်တို့အနေနဲ့သိန်းထောင်ကျော်တန်ကားဝယ်ဖို့အတွက်ရေချိုးကန်စီဖနက်နဲ့ပကာသနာကင်ကင်သွားလာတတ်တဲ့နေမျိုးအောင်ပေါ့ဘလို့တွေသုံးသက်ထင်မြင်ပြီလဲဆိုတာဗီဒီယိုအောက်ကကွန်မန့်လေးမှာရှင်းသွားပေးခဲ့ပါအောင်ရှင်နောက်ထပ်လည်းအမှုပညာဆိုင်ရာအကြောင်းအရာတွေနဲ့တူလက်တလောဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာမို့ကျမတို့ရဲ့ channel ကို like and subscribe လုပ်ခဲ့ပေးပါအောင်ရှင်